စစ်မိတ်စာတို့ရဲ့နောက်ဆုံးဇသိန်းကံဇသိန်းကံ၁ချောက်ချားမလားကြောက်သွားမလားဆိုပြီးတောက်စကားများနေတဲ့ကြားအသေးကောင်ကြီးကငါရို့ကိုအစွဲတွေထုတ်ထုတ်ပြနေတယ်အစွဲထုတ်ပြရောမကလို့ခုံပြီးတော့ပဲအုပ်အုပ်လောက်တဖွားဖွားနဲ့ပုတ်စော်နံနေတဲ့ကြားအမဲသားစားကြင်လို့ရမလားစသိန်းကန်နှစ်တောက်ရှက်မရှိလောက်တက်နေတဲ့ငပိကောင်တွေကဖလန်းဖလန်းထပြီးငါရို့ကိုအမိခတ်ပြနေလေအမိခတ်ပြရောမကထပြီးတော့ပဲခုံနေနေငပိကောင်ဖြစ်နေတဲ့ငါရေကူးကျင်လို့ရမလားစသိန်းကန်တုံးတစောက်ကန်အမားတွေနဲ့ရှောက်ရမ်းကားနေတဲ့အောက်တန်းသားတွေရဲ့စသိန်းကန်လမ်းဆုံးပေသည့်ရွာမရှိနိုင်မှာ